အာဖဂန်နစ္စတန်ဆူယာဟာယမရန်ဥပုပ်ကာလပြီးဆုံးမှုအထိမ်းအမှတ်ဖြစ်ကျင်းပါတဲ့အိတ်ပွဲတော်ကာလအတွင်းမှာတာလီဘန်တွေနဲ့သတင်းတပတ်ကြားအပြည့်ခတ်ရစဲကြောင်းဇွန်လ9ရက်နေ့ကကြေညာခဲ့တယ်လို့သိရပါတယ်။ဒါပေမဲ့လည်းအာဖဂန်ဆူယာဟာ IS အပါအဝင်တခြားအကြမ်းဖက်အုပ်စုတွေကိုတော့စစ်ဆင်ရေးတွေဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါတယ်။အာဖဂန်သမ္မတအက်ရှရက်ဂါနီကအပြည့်ခတ်ရစဲကာလဟာအာမရန်ဥပုပ်လိုက်28ရက်နေ့ကနေ Eid al-Fitr ရဲ့9ရက်မြောက်နေ့အထိကြာမြင့်မှာဖြစ်တယ်လို့သူရဲ့တရားဝင်တက်တော်ဆာမျက်နှာကနေပြောကြားခဲ့ပါတယ်။ဒါကြောင့်လည်းအပြည့်ခတ်ရစဲဟာဇွန်လ12ရက်နေ့ကနေ19ရက်နေ့ထိအကျုံးဝင်မဲ့သဘောလည်းဖြစ်ပါတယ်။တာလီဘန်အဖွဲ့ဘက်ကအစိုးရအပြစ်ခတ်ရစဲကြေညာချက်ပေါ်သဘောတူလက်ခံချက်ရှိမရှိကိုတော့ရှင်းရှင်းလင်းလင်းမသိရှိရသေးသလိုဒါဟာ2001ခုနှစ်မှာအမေရိကန်ကကျူးကျော်ဝင်ရောက်ခဲ့ပြီးနောက်ပိုင်း8ဘွယ်တော်ကာလအတွင်းပထမဆုံးအကြိမ်အပြစ်ခတ်ရစဲမှုဖြစ်လာမှာဖြစ်တယ်လို့သိရပါတယ်။တာလီဘန်ပြောရေးဆိုခွင့်ရှိသူဇာဘီဟူလာမူဂျာဟစ်ကကျွန်တော်တို့ဟာအဲ့ဒီအပြစ်ခတ်ရစဲကြေညာချက်နဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့တာဝန်ရှိသူတွေနဲ့တုံ့သက်စစ်ဆေးနေရလို့ AFP သတင်းဌာနကိုပြောပါတယ်။မြို့တော်ကဘူးမြို့မှာပြုလုပ်ခဲ့တဲ့အာဖဂန်ရှိထိတ်တန်းမာသားရဲ့ခေါင်းဆောင်တွေရဲ့တွေ့ဆုံဆွေးနွေးပွဲမှာအပြစ်ခတ်ရစဲဖို့တောင်းဆိုခဲ့တယ်လို့အသေးခံဘုံခွဲမှုနဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုအစ္စလာမစ်ဥပဒေအရဆန့်ကျင်ကြောင်းထုတ်ပြန်ခဲ့ပြီးရပ်ပိုင်းအကြမ်းမှာပဲအစိုးရရဲ့ကြေညာချက်ထွက်ပေါ်လာခဲ့တာပဲဖြစ်ပါတယ်။အစ္စလာမစ်ဥပဒေကြေညာချက်ထုတ်ပြန်ခဲ့ပြီးတနင်္လာနေ့အကြမ်းမှာပဲအသေးခံဖောက်ခွဲသမားတို့ဟာအဲ့ဒီဆွေးနွေးပွဲအပြင်ဘက်မှာဖောက်ခွဲမှုပြုလုပ်ခဲ့တာကြောင့်လူခဏဦးသေဆုံးခဲ့တယ်လို့သိရပါတယ်။အာဖဂန်သမ္မတခါနီကအာဖဂန်ဆိုရဟာဘာသာရေးခေါင်းဆောင်တွေရဲ့တညိတညွတ်တဲ့ကြေညာချက်ကိုအပြစ်ခတ်ရစဲဖို့အကြံပြုချက်ကိုပါထောက်ခံကြောင်းပြောကြားခဲ့တယ်လို့သမ္မတယုံကညညာချက်ထုတ်ပြန်ခဲ့ပါတယ်။တစ်ချိန်တည်းမှာပဲအာဖဂန်ဆိုရဟာတာလီဘန်တွေအပေါ်တိုက်ခိုက်မှုတွေရပ်တန့်မှုနိုင်ငံရဲ့လုံခြုံရေးနဲ့ကာကွယ်ရေးတပ်ဖွဲ့အားလုံးကိုညွှန်ကြားထားပေမဲ့ IS အခိုင်အတာနဲ့အခြားနိုင်ငံတကာအကြမ်းဖက်ကွန်ရက်တွေကိုတော့စစ်ဆင်ရေးဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းအဲ့ဒီညညာချက်မှာဖော်ပြထားပါတယ်။သမ္မတဂါနီဟာတာလီဘန်တွေကိုနိုင်ငံရေးပါတီအဖြစ်အသိမှတ်ပြုမှုအပအဝင်တာလီဘန်တွေနဲ့ပွန်လင်းတဲ့ငြိမ်းချမ်းရေးဆွေးနွေးမှုတွေပြုလုပ်သွားမယ့်အစီအစဉ်တစ်ရပ်ကိုပြီးခဲ့တဲ့ဖေဖော်ဝါရီလကထုတ်ဖော်ပြောဆိုခဲ့တယ်လို့သိရပါတယ်။တာလီဘန်တွေကတော့အစိုးရရဲ့အကြီးမားဆုံးကန့်လတ်မှုတစ်ခုဖြစ်တဲ့အဲ့ဒီအပြစ်ခတ်ရစဲမှုနဲ့ပတ်သက်ပြီးတရားဝင်တုံ့ပြန်ခြင်းမရှိသေးပေမဲ့၎င်းတို့နှစ်စဉ်ပြုလုပ်နေကြဖြစ်တဲ့နှွေဦးထိုးစစ်စတင်ကြောင်းကြေညာခဲ့တာကြောင့်အဲ့ဒီကန့်လတ်ချက်ကိုညှဉ်းဆန်လိုက်တဲ့သဘောမျိုးတက်ရောက်နေတယ်လို့သိရပါတယ်။အဲ့ဒီအပြစ်ခတ်ရစဲမှုဟာတာလီဘန်အစိုးရဖြုတ်ချခဲ့ရပြီး18နှစ်နေပါကြာမြင့်တဲ့အထိစစ်တပ်ကိုအကြီးအကျယ်ခန်းဆားခဲ့ရတဲ့အာဖဂန်ပြည်သူတွေကိုတော့ဝမ်းမြောက်ဝမ်းသာဖြစ်မှုနဲ့စိတ်သက်သာရမှုတွေဖြစ်ပေါ်စေမှာဖြစ်တယ်လို့သိရပါတယ်။